ပြည်သူများလုံးမင်္ဂလာပါရှင်မိုးလေဝသခြေနေရီကိုကျွန်မရွေးရတရားနေ့တင်ဆက်ပေးသွားမှာဖြစ်ပါရှင်ဇူလိုင်လ9ရက်နေ့မနက်09:30မိနစ်ချိန်ကယ်ပါနာဝမ်ချူရွာနေ့ဖမ်းယူရရှိထားတဲ့ပုံကြီးရဲ့ခမာတော့ကပ်လီပင်လယ်ပြင်မင်္ဂလာပင်လယ်အော်တောင်ပိုင်းအလဲပိုင်းနဲ့မြောက်ပိုင်းဒေသတွေမှာတင်ထူရနေပါတယ်ကြံမင်္ဂလာပင်လယ်အော်မှာတော့တင်တဲ့ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာကတ
ကျွန်တော်တို့ကမြန်မာကန်ရိုးရန်းနဲ့ကမ်းလွန်ပင်လယ်ပြင်အခြေအနေအရမြန်မာကန်ရိုးရန်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအသင့်တင်အားနဲ့လှိုင်းကြီးနိုင်ပါတယ်လှိုင်းမြင့်နေရတော့ရခိုင်ကန်ရိုးရန်းမြဝကျွန်မကန်ရိုးရန်းမွန်ကန်ရိုးရန်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းမြင့်အားလေးပြားနဲ့၆ပြားလောက်မြင့်တက်နိုင်ပါတယ်တနင်္လာကန်ရိုးရန်းရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်
ကျွန်တော်တို့ကတော့ဒီနေ့ကမ်းရိုးတန်းရဲ့အကောင်းနေဆက်ဖြစ်ပါရဲ့ရှင်မြို့ရတုံးတိုင်းမြို့ကမန်းကျန်နေနေရာတော့တနအိုးမိုင်30တိတက်ခန့်နေလို့ခန့်မှန်းထားပါရဲ့ရှင်မြို့ရတုံးတိုင်းမြို့ကမန်းကျန်နေနေရာတော့ကချင်ပြည်နယ်စကိုင်းတိုင်း ထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းဒေသတွေမှာနေရာကျကျမိုးရွာသွန်းနိုင်ပါတယ်ကြံဒေသတွေမှာတော့နေရာစစ်စစ်ကနေနေရာအနှံအပြားမိုးထစ်ချုံရွာနိုင်ပါတယ်ရှင်မြို့တော်ဧရိယာမိုးလေဝသခန့်မှန်းချက်နေနေရာတော့နေပြောင်းတဲ့နေတွက်မှာအမြင့်ဆုံးဘူချိန်က32ဒီဂရီစင်တီဂရိတ်နေဆုံးဘူချိန်24ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်နေပြည်တော်မှာမိုးတစ်ချိန်တစ်ချိန်ထစ်ချုံရွာန
အနေဆုံးဘူချိန်24ဒီဂရီစင်နီဂရိတ်လောက်ရှိနေပါတယ်။မိုးတင့်တင့်ထထုံးရနိုင်ပြီးတော့မိုးရွာပွားတရားရုံဖြစ်ဖြစ်ပါရဲ့ရှင်။ မန္တလေးမြို့နယ်ညီတိုင်းမှာတော့အမြင့်ဆုံးဘူချိန်က35ဒီဂရီစင်နီဂရိတ်အနေဆုံးဘူချိန်25ဒီဂရီစင်နီဂရိတ်လောက်ရှိနေပါတယ်။မန္တလေးမှာတော့နေရာကွာကြောင့်မိုးထထုံးရနိုင်ပါတယ်။မိုးရွာဖို့တရားမှု80ရာခိုင်နှုန်းတည်ရှိနိုင်တယ်လို့ခန့်မှန်းထားပါရဲ့ရှင်။ ဆလာပြီးတော့နေပြီးတော့ရှန်ကောင်မန္တလေးမြို့ရဲ့ဒီပါတ်မန့်လေးဝတာခမန်းချက်တွေကိုထုတ်လင့်တင်ဆက်ပေးတော့မှာဖြစ်ပါရဲ့ရှင်။ကျေးဇူးအားပေးကြတဲ့ကျေးဇူးထူးပဲတင်ပါတယ်။ပရိသတ်တွေအားလုံးတဘာဝဘေးအန္တရာယ်ရနေ့ဂေဝေးနိုင်ကြပါသေးရှင်။